ောင်းသားဘဝမှာရင်ဆဆက်ဆက်ခုံစေကျော်တက်ဖို့เนาะစေကျော်တက်တော့အေးဟိုဖြစ်ခဲ့တဲ့အရာလေးကိုရေးသားခဲ့တဲ့တခြင်းလေးတပေါ့ပေါ့အဲ့တိတ်ကိုအဲ့လိုမျိုးပြန်ရောက်သွားခြင်းလို့အဲ့ ATP မှာတော့ចောင်းသားဘဝလေးကိုပြန်သွားလိုက်တာတခြင်းလေးကိုနားထောင်ကြည့်ကျွန်တော်တွေလည်းကျွန်တော်လည်းတရုပ်ဆောင်ဒါရိုက်တာပဲလေတခြင်းလေးကိုနားထောင်ကြည့်ခြင်းအပြင်တခြင်းလေးကဘယ်လိုပြောရမလဲတကယ်လူငယ်တွေကြိုက်မှာပါအဲ့လူငယ်ချင်းနားထောင်ကြည့်ခြင်းအပြင်ကိုလည်းဒီတခြင်းလေးကိုရမ်းစီးမျိုးဝါပြီးတော့ဟိုចောင်းသားဘဝရဲ့ဖြတ်တန်းခဲ့တဲ့အတိတ်ကလေးတွေပြန်ပြီးသတိရမိပါတယ်ဟုတ်မင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ဆွေးအောင်ဖြစ်ပါတယ်ဟုတ်အော်ကျွန်တော်နာမည်ရှန့်ထန်အောင်ပါပထမဆုံးစပြောချင်တာကတော့ဒီတခြင်းလေးကညီလေးရဲ့ကိုပိုင်တန်ဆင်တေးလေးပေါ့နော်တခြင်းလေးကောင်းစင်ကတော့ကောင်မလေးတွေ့တာတဲ့စေကျော်တဲ့အရွယ်တော့ရည်ရတဲ့တခြင်းလေးဖြစ်တဲ့အတွက်ကြောင့်ကိုကြီးရဲ့တစ်ချက်လောက်နားထောင်ကြည့်ပါဦးဆိုတော့နားထောင်ကြည့်တဲ့အခါကျတော့ဟိုမစိုးဘူးဒီခြင်းလေးကတော့ကောင်းတယ်ဟိုဖြစ်တယ်ဆိုတော့တို့အဲ့ဒါ ATP လေးလုတ်ချင်တယ်ဆိုတာနဲ့နမူဇာတိုက်တာနဲ့အခုအားရရဲ့ကလေးမှာကျွန်တော်တို့နေထွက်ပြီးတော့အဲ့ဖြစ်သွားတာပေါ့ဟုတ်အတူတူဖြစ်သွားတာကျွန်တော်လှုပ်ချင်တာကြာပြီလှုပ်ချင်တာကြာပြီဆိုတော့ဒီကြားထဲမှာခက်ခဲကြီးလည်းရှိတာနဲ့ခွင့်ခါလည်းမတင်သေးလို့ပေါ့နော်ဒီရေးတာတော့ကျွန်တော်ဟိုចောင်းသားဘွားတွေရပေါ့ចောင်းသားဘွား၈တန်း၉တန်းလောက်တည်းရေးတာချင်းနေចောင်းသားဘွားမှာရင်ဆဆက်ဆက်ခုံစေကျော်သက်ပေါ့နော်စေကျော်သက်တော့အေးဟိုဖြစ်ခဲ့တဲ့အရာလေးကိုရေးတာခဲ့တဲ့တခြင်းလေးတပေါ့ပေါ့အဲ့တိတ်ကိုအဲ့လိုမျိုးပြန်ရောက်သွားခြင်းလို့အဲ့ ATP မှာတော့ចောင်းသားဘွားလေးကိုပြန်သွားလိုက်တာရေးတာလည်းရှိပါသေးတယ်ချင်းလေးကဒါပေမဲ့အဲ့တပုတ်လေးအရင်လုတ်ဖြစ်တာပေါ့တချင်းလေးကိုနားထောင်ကြည့်ခြင်းအပြင်တချင်းလေးကဘယ်လိုပြောရမလဲတကယ်လူငယ်တွေကြိုက်မှာပါအဲလူငယ်ချင်းနားထောင်ကြည့်ခြင်းအပြင်ကိုလည်းဒီတချင်းလေးကိုရမ်းစီးမျိုးဝါပြီးတော့ဟိုចောင်းသားဘွားရဲ့ဖြတ်တန်းခဲ့တဲ့အတိတ်ကလေးတွေပြန်ပြီးသတိရမိပါတယ်မိဘကအဲကိုကတော့ဒီ ATP လေးကိုတော့ရေးလို့ရှိရင်တော့မလုတ်ချင်ဘူးပြီးတော့ဒီ location တွေအစားပေါ့နော်နေမှာပဲတွားရမယ်ပြီးတော့ဒီဘာလေးကိုကျွန်တော် short film ပုံစံမျိုးလေးနဲ့ဖန်တီးထားပါတယ်အဲအခုတော့မပြောချင်သေးပါဘူးတချင်းလေးကရှေးပတ်လောက်ဆိုလို့ရှိရင်တော့ကျွန်တော် final အကုန်ပြီးပါပြီအဲ့တလောက်ရှိရင်တော့အဲပရိသတ်တွေချပြပါဦးကျွန်တော်ကတော့ကျွန်တော်ရဲ့ကိုယ်စွမ်းဉာဏ်စွမ်းရှိသလောက်နဲ့တော့အကောင်းဆုံးဟိုစူးစမ်းပုံပေါ်ထားတယ်ပေါ့နော်ပြီးတော့ဒီဟာကပုံမှန်လေးပြောရလို့ရှိရင်တော့ကျွန်တော်တို့ဒီဇလန်ရွေးရိုက်တာလည်းမဟုတ်ဘူးရုပ်ရှင်ရိုက်တာလည်းမဟုတ်ဘူး ATP ဟို sorry ဘွာရိုက်တာလည်းမဟုတ်တဲ့အခါကျတော့ဒီဟာကကျွန်တော်ဒီပရိသတ်တွေနဲ့တရက်ထိတွေ့ဖို့ဆိုတာကဒီ5 minutes ကြော်ခါလေးကအရင်ကမြန်ဆန်တယ်ကွာအခုယနေ့ကဆိုရှယ်မီဒီယာခင်မှလို့ရှိရင်ချိန်တဲ့ပဲပေါင်းစွာနေပြီးတော့လေ့လာပြီးတော့ကြည့်လို့လည်းရတယ်ကျွေးရကကိုကဒီရောက်လို့တဲ့ခါမှာတာဝန်ပူကြီးပါတယ်တာဝန်ကြီးတဲ့ခါကျတော့ကျွန်တော်မှဒီတချင်းရဲ့ဒီအချိန် duration နဲ့ဒီရုပ်ကက်ပြမဲ့ဟာအစားပေါ့နော်အသေးစိတ်ကအစားကိုအရန်ဟိုဘယ်လိုပြောရမလဲဟိုတချင်းကိုပြန်ဖွင့်နားထောင်ကြည့်လိုက်ပြီးကိုထည့်ချင်တဲ့ရုပ်ကဘယ်လိုဘယ်နေအောင်ဘယ်လိုသွားလို့မလဲဆိုတာကရိုက်ခွေးမလုပ်ခင်မှာတည်းကဘယ်လိုပြောရမလဲဟိုအရန်ကြီးဟိုဖြစ်ခဲ့ရတာပေါ့နော်စူးစမ်းခဲ့ရတာပေါ့အဲ့တော့ဒီကျွန်တော်ဒုံညာပုံစံမျိုးရန်ကုန်မှာရိုက်လာတော့မှပွင့်လင်းပြောရင်အဆင်ပြေပါတယ်ဒါပေမဲ့မတူတဲ့ရက်တာလေးတခုပေါ့အတူကလည်းဖန်တီးရတာကလည်းတကယ်ចောင်းသားဘွားရဲ့ငါလေးတခုကိုဖန်တီးရတာဆိုတော့ကျွန်တော်အားနဲ့စဉ်းစားတဲ့အခါကျတော့အဲနေမျိုးလေးတစ်မျိုးမှသလို့ရှိရင်တော့ဒါပိုအဆင်ပြေမယ်ပေါ့နော်နေဟို location နော်ကျွန်တော်တို့ဟိုသလို့ရှိရင်အခုအဲဘကိုးတိုင်းကျွန်တော်တို့ရွာသိကြီးရွာအဲရွာနှွေရွာမှာပေါ့တရွာကတော့ကျွန်တော်မေးကြည့်အောင်မယ်ရွာနာမည်မေးနေလို့အဲရွာနှွေရွာမှာရထားတာပေါ့နော်အဲနေရဲ့ရှုခင်းရက်တာအလှပလေးနဲ့နေရဲ့ငွေသက်လေးလည်းခံစားမှဖြစ်ပါလေNDB လေးထွက်လာလို့ရှိရင်တော့တစ်ချက်တော့ကြီးကြီးလေးပါဒါလို့ဆိုတော့လူတိုင်းကတော့ကိုလုတ်တဲ့အရာတခုကိုတော့ကိုအကောင်းဆုံးပဲကြိုးစားပြီးလုပ်ဆောင်ကြတာပဲလीเนาะအဲ့တော့မှကျွန်တော်ရဲ့ဟိုနုညာလိုက်ရလေးကိုသုံးသက်ဝေဖန်ကဲ့ခဲ့ပေးပါဦးလို့ပြောချင်ပါတယ်အဓိကတော့ဒေဘတ်သွားရထားတာဆိုရှုကင်းနေရတော့တော်တော်လှတယ်ရှုကင်းနေရန်သဘောကျတယ်ရိုက်ထားတာဒါပေမဲ့ကျွန်တော်အားမရတာတခုကကျွန်တော်ကအရှိမလဲအလုပ်လေးတခုကမပြတ်သေးတော့ဒီចောင်းသားဘုရားမှာကျွန်တော်ကစပင်းကရှည်နေတော့လေရှင်တော့စပင်းကလည်းညှက်လို့မရအောင်ဆိုတော့အဲ့ကျွန်တော်ဘုဒ္ဓလေးဆောင်ပြီးရိုက်ခဲ့ရတာပေါ့အဲ့ဒါအဲ့ဒါတော့မှတ်တရလေးဖြစ်တာတော်တော်လေးဘယ်လိုပြောရမလဲလက်ဝင်တော့ပေါ့နော်ဟုတ်ဘာလို့တော့ကျောင်းသားကာရက်တာကြီးနဲ့အဲ့လိုလေတန်းကျောင်းသားလောက်ဖြစ်တဲ့လူတယောက်ရဲ့ကာရက်တာနဲ့သဘင်ရမ်းရှိနေကြတိတ်အဆင်မပြေတော့မိကအတ္တတီးရဲ့ပံ့ပိုးမှုနဲ့ပဲကျွန်တော်တို့ပေါင်းဆက်ပြီးတော့တကောင်းဆုံးလုပ်ခဲ့ရတာပေါ့ဘုဒ္ဓလေးဆရာအများကြီးရဲ့လိုမျိုးကြီးတော့ထားတာတော့မရှိပါဘူးသူချင်းလေးကိုလူတွေနားထောင်ပြီးတော့သဘောချရင်ချင်တတ်ပါတယ်ပြောပါတယ်ကျွန်တော်လည်းလောရတာပီတီဖြစ်တာပေါ့ကျွန်တော်ချင်းလေးဘလို့ရန်တာလေးပြီးမလဲဆိုတာကတော့သချင်းကိုကျွန်တော်တို့စာပြီးခံသွားတော့မယ်ဆိုလို့ရှင်များသောအားဖြင့်ကျွန်တော်တို့ဒီလူလပိုင်းနေလူငယ်တွေအဲចောင်းသားတွေဆိုလို့ရှင်တော့ပို့ပြီးတော့ရင်ကုန်ပြီလို့ထင်တယ်လူတိုင်းလူတိုင်းမှာကများသောအားဖြင့်လူတရားမှာ90လောက်ကအဆွေးသက်ခံတယ်ပဲကြီးပြင်းလာကြတဲ့သူတွေကြီးပဲလीအလွန်အဆွေးနေဆိုတော့ဒီမှာချင်းထိမယ်လို့တော့ထင်ပါတယ်နောက်ပြီးတော့ဒီကျွန်တော်တို့ ATP နေရာမှာလည်းကျွန်တော်ဒီအကောင်းဆုံးစူးစမ်းပြီးတော့လည်းပုံပေါ်ထားတယ်ရုံးနဲ့အတန်နဲ့တွဲဖက်ပြီးကြီးလိုက်မယ်ဆိုလို့ရှင်တော့တခုခုရက်တာလေးရမယ်လို့တော့ပြောလင်းမိပါတော့ဟုတ်ဒီသားနဲ့ပတ်သက်ပြီးတော့လောက်မှာကျွန်တော်အခုဒီတပုတ်တော့အခု NDB IP ထုတ်သွားကျွန်တော်နောက်တစ်ပုတ်လည်းအတန်သွင်းမိပါတယ်နောက်တစ်ပုတ်လို့နောက်တစ်ပုတ်ကလည်းကျွန်တော် NDB မြဲကတည်တော့ဒါပေမဲ့အားလုံးဒီ Studio 1
ဆိုင်ရာတွေကတော့အကုန်ပြီးသွားပြီပေါ့နော်ဟုတ်အဲလက်ရှိဘာလုပ်နေဆိုတော့ဟုတ်ကျွန်တော်အခုလက်ရှိတော့ဟိုဒီမြေဇလန်းတွဲတွေနောက်ပြီးတော့ဒီဇလန်းတို့လေးလက်ခံတာလည်းရှိတယ်တော့ရှေ့ပတ်လောက်ဆိုလို့ရှိရင်တော့ကျွန်တော်မိတ်ဆွေတယောက်ညီလေးတယောက်ရဲ့ NDB တပုတ်ရိုက်ပေးဖို့ရှိပါတယ်ခင်ဗျာဟုတ်ဒီလာထဲမှာတချင်လေးကျွန်တော်တချင်လေးเนาะအခေါမလေးသက်သက်ဆိုတဲ့တချင်လေးဟွာထွက်ဖို့ရှိပါတယ်ဗျအဲ့လားလေတချာနားထောင်နားထောင်ပြီးတော့ဗောနော်ဝေဖန်သုံးသက်ပြီးတော့ဟုတ်ကျွန်တော်ကတော့အကောင်းဆုံးဖြစ်အောင်လို့စူးစမ်းထားပါတယ်တိုင်တိုင်းတက်သူအကောင်းဆုံးဖြစ်အောင်ရိုက်ကူးပေးထားပါတယ်ဗျအမားရဲ့နဲ့ပါဝါတာရှိတယ်ဆိုရင်လည်းကျွန်တော်တို့နားလည်းပေးပါလို့ပြောချင်ပါတယ်ဗျเนาะအဲ့တော့ကျေးဇူးတင်ပါတယ်โอเคကျွန်တော်ကလည်းဒီချင်လေးတွေမှာဟိုကိုစွမ်းညာလန်းရှိသလောက်အကောင်းဆုံးစူးစမ်းထားပါတယ်တချင်းလေးကကောင်မလေးအတွက်သားဆိုတော့ညီရပါတယ်ကျွန်တော်တို့ဒီရှေ့ဘက်ထဲမှာဆိုလို့ရှိရင်ကျွန်တော်ဒီအဲတီးပြတ်တဲ့ကဏ္ဍတွေပြီးပါပြီပြီးရောလို့ရှိရင်တော့ကျွန်တော်ဒီလာထဲမှာပေါ့တချင်းလေးကိုကျွန်တော်တို့တင်ပြမှာပါအဲ့တော့ကျွန်တော်တို့ဒီကျွန်တော်ညီလေးဆိုင်အောင်ကျွန်တော်ပြီးတော့ဟိုမင်းသမီးလေးဇွန်လာရောင်နေရောဟုတ်ပါဝင်အားပေးထားပါတယ်အဲ့တော့ဒီချင်းလေးထွက်လာလို့ရှိရင်အားပေးကြပါအောင်လို့ကျွန်တော်ဒီနေ့ကပြောချင်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်ပါ